မင်္ဂလာပါခင်ဗျာကျွန်တော်ရဲ့ YouTube channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်အခုရှင်းပြပေးချင်တာကတော့ manual transmission နဲ့ပတ်သက်တဲ့အကြောင်းအရာလေးပဲဖြစ်ပါတယ်ကျွန်တော် manual transmission ဆိုပြီးတော့ဒီ power train တွေမှာ gear ဘောက်ကအမျိုးအစား2မျိုးရှိပါတယ် manual transmission ရဲ့ automatic transmission ရဲ့ဆိုပြီးတော့ရှိပါတယ် manual transmission ဆိုတာတော့ gear တွေကိုကိုယ်ပိုင်ကို number 1လား2လားဆိုတာကိုရွေးချယ်ပြီးထိုးရတဲ့အမျိုးအစားဖြစ်ပါတယ်အဲ့တော့ကျွန်တော်တို့က number 1 gear မှာ gear ratio ဘယ်လောက်ရှိနေလဲ number 2 gear မှာကော gear ratio ဘယ်လောက်ရှိနေလဲဆိုတဲ့ဟာတွေကိုလေ့လာကြည့်ကြရအောင်ဒီဟာလေးကိုကျွန်တော်ပထမဆုံးရှင်းပြချင်ပါတယ်ကားရဲ့ဒီ maker တွေပေါ်မူတည်ပြီးတော့ကားမျိုးစားပေါ်မူတည်ပြီးတော့လည်းအများကြီးပြောင်းလဲနိုင်ပါတယ်ဒါပေမဲ့ဒါလေးကတော့အခြေခံလေးပေါ့နော်အဲ့တော့ number 1 gear ဆိုလို့ရှိရင် input ကဒီ engine ကနေလာတဲ့ input က3.3 ဆိုတော့3ဘက်ကျော်လဲရင် output တစ်ဘက်လဲမှာဖြစ်ပါတယ်အဲ့တော့ဒီ shed က3ဘက်ကျော်လဲရင်ဒီ output ကတစ်ဘက်လဲမှာဖြစ်ပါတယ်နံပါတ်2အနေနဲ့ဆိုလို့ရှိရင်တော့ input က 1.9 လဲမယ် 1.902 လဲမယ်ဆိုရင်ဒီဟာကပေါ့နော် 1.902 လဲမယ်နှစ်ပတ်နီးနီးပေါ့နော်လဲမယ်ဆိုရင်သူက output ကတစ်ဘက်လဲမှာဖြစ်ပါတယ်နောက် number 3ဆိုရင်တော့ 1.308 လှည့်မယ်ဆိုရင် input ကိုပေါ့နော် input ကိုတစ်ပတ်ကြော်လေးလှည့်မယ်ဆိုရင် output ကတစ်ပတ်လဲမှာဖြစ်ပါတယ် number 4ကကြတော့သူက 1.000 ဖြစ်တဲ့အတွက်သူ့ကို direct drive လို့ခေါ်ပါတယ်ဘာဖြစ်လို့ direct drive လို့ခေါ်လဲဆိုတော့ number 4ကဒီဟာတစ်ပတ်လဲရင် output ကလည်းတစ်ပတ်လိုက်လဲမှာဖြစ်ပါတယ်ဒါကြောင့်မို့သူ့ကို direct drive လို့ခေါ်ပါတယ်နောက်တစ်ခုကတော့ overdrive ပါ overdrive ကတော့သူကinput ကို 0.759 ပေးလိုက်မယ်တစ်ပတ်တောင်မပြည့်သေးဘူး output ကတစ်ပတ်လဲသွားမှာဖြစ်ပါတယ်ဒါဆိုတော့ကျွန်တော်တို့က high speed နဲ့သွားတဲ့အချိန်မျိုးမှာအသုံးပြုတဲ့ဟာမျိုးပေါ့နော်အဲ့လိုမျိုးရှိပြီးတော့ back gear ဆိုလို့ရှိရင်တော့ဒီပြောင်းပြန်လဲမယ်ပေါ့နော် input ကို 3.382 ပေးလိုက်မယ် input ကို clockwise လဲရင် output က counterclockwise လဲမယ်ပေါ့နော်သူကပြောင်းပြန်လဲပြီးမှဖြစ်ပါတယ်ဒါလေးကတော့ gear ratio တွေ gear အချိုးတွေကိုပြောတာဖြစ်ပါတယ် gear အချိုးတွေကတော့ကားရဲ့ maker ပေါ်မူတည်ပြီးတော့ပြောင်းလဲနိုင်ပါတယ်ဒါကြောင့်မို့ကျွန်တော်တို့ကဒါကတော့အသေးတော့မှတ်လို့မရပါဘူးဒါပေမဲ့ဒါကိုအကျန်းအနေနဲ့တော့သတ်မှတ်လို့ရပါတယ်ဒါဆိုရင်ကျွန်တော်တို့ gear လေးတွေထိုးကြည့်ကြရအောင်ဒါဆိုရင် number 1ထိုးကြည့်တာဖြစ်ပါတယ်ဒါဆိုရင်ကျွန်တော် input ပေးကြည့်လိုက်မယ်သူ့ကို animation ဖြစ်တဲ့အတွက်အရင်တော့လက်ပတ်မှုကမြန်နေမှာမဟုတ်ပါဘူးအဲ့တော့ gear တန်းကိုထိုးလိုက်တယ်ဆိုရင်သူကဒီနေရာမှာသူ့ရဲ့ဒီ shift forward ပေါ့နော်ဒါ shift lever ကနေပြီးတော့လာမယ် shift forward shed တွေကနေပြီးတော့သူက shift forward ကို guard out တွေကနေပြီးတော့ synchronizer ring ရဲ့ sleeve ကိုသူကရွှေ့ပေးတယ်ရွှေ့ပြီးတော့သူကဘာလုပ်ပေးလဲဆိုတော့ကျွန်တော်တို့ဒီမှာရှိနေတဲ့ synchronizer ရဲ့အတွင်းထဲမှာရှိတဲ့ head နဲ့ဒီမှာရှိနေတဲ့ဒီ gear ပေါ့နော်ဥပမာ number 1ဆို number 1 gear ပေါ့နော် gear ကိုသူကထဲမှာ synchronizer ring လေးနဲ့သူကချိတ်ဆက်ပေးနေတာဖြစ်ပါတယ်ဒါဆိုရင် number 1ပြီးရင်အမြဲတမ်း number 2ကိုသွားလို့မရဘူးသူကအလယ်မှာ neutral ရှိမယ်ပြီးရင် number 2ပေါ့နော်များသောအားဖြင့်1နဲ့2နဲ့ကို synchronizer တစ်ခုထားတယ်3နဲ့4နဲ့ကိုတစ်ခုထားတယ်တကယ်လို့ 5 6ပါလာရင်5 6ကိုတစ်ခုထားမယ်ပေါ့နော်ဒါကတော့ဒီက number 5ထိပဲပါမယ်တချို့ရဲ့ gear တွေကတော့ number 5တွေ6တွေ9တွေ10တွေထိပါမှာဖြစ်တဲ့အတွက်အဲ့ဒါမျိုးဆိုလို့ရှိရင်တော့ပုံစံနည်းနည်းပြောင်းသွားမှာဖြစ်ပါတယ်ဒါပေမဲ့1 2ကိုတော့သူက synchronizer တစ်ခုထားမယ်3 4ကိုတစ်ခုထားမယ်5 6ကိုတစ်ခုထားမယ်ဒါကတော့တော်တော်များများ gear ဘောက်တွေကပုံစံတူတူပါ number 2ပြီးသွားရင် free ထားမယ် number 3ကိုလှည့်ကြည့်မယ်ပေါ့နော် number 3ပြီးရင် free ပြီးရင် number 4ပေါ့နော် number 4ကိုသွားမယ်ပြီးရင်ထားမယ် number 5ပေါ့နော် number 5ဒီလိုမျိုးသွားမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ကနောက်တစ်ခုက back gear ထိုးကြည့်အောင် back gear ထိုးတဲ့အချိန်မှာတော့သတိထားမယ့်ချက်ကတော့ကားကိုလုံးဝလေးဘိန်းလုံးရက်နေတဲ့အချိန်ကျမှသာ back gear ထိုးပြီးကလပ်လွတ်ပေးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဒီလိုပုံစံမျိုးဆိုရင် back gear လေးထိုးကြည့်အောင်အဲ့တော့ back gear ထိုးတယ်ဆိုလို့ရှိရင်တော့သူ့ရဲ့လေပတ်မှုကပြောင်းပြန်လဲသွားပါပြီအဲ့တော့ကျွန်တော်တို့ဒီလိုမျိုးလေပတ်မှုတွေပြောင်းပြန်လဲသွားတာက back gear ကအထဲမှာဘာထည့်ထားလဲဆိုတော့ဒီလိုမျိုး idler gear လေးရှိပါတယ် idler gear လေးနဲ့သူကပြောင်းပြန်လဲပတ်စေတာဖြစ်ပါတယ်ဒါလေးကတော့သူ့ရဲ့ဒီ manual transmission ဘယ်လိုလုပ်နေဆိုတဲ့ဟာလေးကိုရှင်းပြထားတာဖြစ်ပါတယ်အဲ့တော့တကယ်လို့ manual transmission အကြောင်းကိုလေ့လာမယ်ဆိုရင်တော့ဒီထက်အများကြီးပဲသင်ယူရမယ့်ဟာတွေအများကြီးရှိပါတယ်ဥပမာအနေနဲ့ကျွန်တော်တို့က shift lever ဒီ gear တန်းလေးဘယ်လိုလုပ်နေလဲပြီးရင် shift forward shed တွေရောဘယ်လိုလုပ်နေလဲပြီးလို့ရှိရင်ဒီ guard out တွေ shift forward တွေကဘယ်လိုလုပ်နေလဲ synchronizer ring ကရောဘယ်လိုလုပ်နေလဲဆိုတဲ့ဟာလေးကိုသိရမှာဖြစ်ပါတယ်အဲ့ဒီအပိုင်းတွေကတော့နောက်သင်ခန်းစာတွေမှာကျွန်တော်ဆက်လက်ပြီးတော့သင်ပေးသွားမှာဖြစ်ပါတယ်နောက်ဆိုရင်တော့ manual transmission ထဲမှာဘယ်လိုလုပ်နေလဲဆိုတဲ့ဟာလေးကိုနားလည်မယ်လို့ယူဆပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာ